တယ်ဟာဟာဘာလဲဟာဘာလဲလုံးနော်ဟာဂိမ်းမောင်း900ကျော်တနေရာထဲမှာထိုင်ဆော့နေရပါလားကဲအဲ့ဒါဆိုရင်6ခွန်8 8ရတာမသိဘူးလောက်ပါလောက်ပါအာပပပပလောက်လောက်လောက်အားလုံးမင်္ဂလာပါကျွန်တော်ကတော့ခိုင်ရိုပါဒီနေ့ဗီဒီယိုမှာတော့ Mr. Me 2ကို Main Door Escape ဆော့မှာဖြစ်ပါတယ်ကဲဆိုတော့ဒီအားလုံးတောင်းဆိုနေတဲ့ Ice Cream 3ကိုကျွန်တော်မနေ့ပြန်တင်ပေးပါမယ်ကဲအဲ့ဒီတော့ Channel လေးမစခင်မှာဗီဒီယိုလေးကိုဗီဒီယိုလေးမစခင်မှာ Channel လေးကို Like and Subscribe လုပ်ပြီးတော့ VPN လေးနဲ့ချိတ်ခဲ့ဖို့တောင်းဆိုပါတယ်ကဲဆိုတော့ဗီဒီယိုလေးကိုအခုပဲစလိုက်ရအောင်ဗျာဟာကိုတို့ကြီးကတော့မသေးပဲနဲ့ငါတို့ဒီမှာရှိရလူတွေအကုန်လုံးဝက်ပြောင်းသွားတာပဲတော်သေးရပေါ့ငါဘာမှဖြစ်လို့ကဲဆိုတော့ငါဒီ main door ကနေပြီးတော့ဒီထောင်ထဲကနေအမြန်လွတ်အောင်လုံးမရရမယ်ကဲစူဇန်ဒေါက်တာဝိုက်တရားမစိတ်မပူကြရင်နော်များတော့အားလုံးကျွန်တော်ဒီကနေထွက်နိုင်တာနဲ့လွတ်အောင်လုံးဖို့ကူညီပေးမယ်ကဲဒီခန်းထဲမှာဘာရှိတယ်မသိဘူးကွာအာဒီခန်းထဲမှာဘာမှမရှိဘူးကဲအဲ့တော့ငါပေါ်တော့ကိုတက်မှရမယ်ပေါ်တော့မှတော့ဒီခုခုရှိမှာပဲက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 ဲဒီဘက်မှာယောက်ျားလေးအိမ်နာရှိရကွာယောက်ျားလေးအိမ်နာထဲမှာဘာမှမရှိဘူးဒီထဲမှာရောဘာမှမရှိဘူးဒီထဲမှာရောအာမရှိဘူးဒီမှာအောက်မှာတွေ့ပြီအပါလေးလေဟာအမချင်းကျိုးတွေပါဖြတ်တဲ့ဥစားပဲအတော်ပဲโอเคအဲ့တော့ငါဟိုတကားရှင်မှာတော့ထားရမယ်ပြီးမှပဲငါ ID ကတ်သွားယူရမယ်โอเคနေရောက ID ကတ်ကိုနောက်ထားအောင်ငါယောက်ျားလေးအိမ်နာတွေဝင်ပြီးဆိုတော့မိန်းကလေးအိမ်နာတွေဝင်ကြည့်လိုက်မယ်ဟဲဟဲဟဲအာဒီမှာဘာမရှိဘူးဒီခန်းထဲမှာဘာမှမရှိဘူးဒီထဲမှာအာမရှိဘူးဒီထဲမှာဟေးဟေးHey hey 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 စားတာနော်စားတာနော်ကျွန်တော်ဘာမှမမြင်ဘူးဘာမှမမြင်ဘူးနော်မလေးမလေးတော်သေးတာတော်သေးတာမလေးကဲ ID ကတ်သွားပြီမယ်ဟာရော့အောင်ပဲပြေးမယ်အဲဒီကောက်ဒီကောက် ID ကတ်ပေးစမ်း ID ကတ်ငေါ့ Okay ဟမ်ဒီမှာ ID ကတ်ဖွင့်မယ်ဟမ်ရပြီမျိုးငါဟိုတခြားအခန်းတော့ငါမသွားကြည့်ရသေးဘူးကွာယောက်ျားလေး locker room နဲ့မသွားရသေးဘူးယောက်ျားလေးမပါဘူး locker room နဲ့မသွားရသေးဒီထဲမှာဘာသူရှိတယ်မသိဘူးဟာဟာဘာလဲဟာဘာလဲလုံးနော်ဟာဂိမ်းမောင်း900ကျော်တနေရာထဲမှာထိုင်ဆော့နေရပါလားမင်းခင်ဗျတော်တော်အချောင်ကိုရက်ဝန်းနှမ်းပဲဝက်ဖြစ်သွားတော့နည်းသေးရွာကဲလော်ကာရုံးထဲမှာဘာရှိရမ်းမသိဘူးဘာရှိတယ်ဟာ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 ဟာဘာမှလည်းမရှိပါလားအေးတော်တဲ့ဘောကပစ္စည်းတစ်ခုရန်တော်ပြီပေါ့ကဲလှဲ့တာရပြီဆိုတော့ငါလုံးဆရာရှိရည်ဆက်လုံးมาရမယ်ညိုပပတုတ်ကြီးရှိလားမသိဘူးကွာဒီထဲမှာကျွန်တော်ကဒီ Rebecca ဆိုဲកောင်မလေးနေရာနေဆော့ရတာဗောနော် Rebecca ကဒီ Mr. Me ရဲ့တမီးရောအဲ့ကြောင့်မလို့ကျွန်တော်ပပလို့တာအဲကုတုတ်ကြီးမဟုတ်တော့ဒီခါကျတော့ပပတုတ်ကြီးဖြစ်သွားပြီဟာပပဟာပပတုတ်ကြီးပါလားပြောရင်းဆိုရင်းနဲ့စကားမဆက်အသက်တူအောင်မဲခင်ဗျားတော့ညိုဒီခန်းထဲမှာကအာဒီမှာချိန်ရတဲ့ဥစ္စာရှိရကွာဟုတ်ပြီเนี่ยๆๆงาดีเล่แล้วอุ๊ยไปมาแดบเลยไม่ดี What the fuck What the fuck แลนไอ้หัวดาวงาหัวดาวงาหัวโหตะกาบ่าวมาแตะมาโอเคๆๆเดี๋ยวมาดีคันดีคันเอ้ดีบอร์ดกูตั๋วมาดอเสียบ่กัวงาดีอ่ะปี้ไล่ได้100 300กว่าเอ้ไม่ตอกไล่ลงงาวอไม่ผิดอ่ะไม่ห่ออู้เซ็งลงงาวอผิดนี่ล่ะบิโหดอเสียบ่เก้งาดีอ่ะโหดีมาแตะมาสุดโดโอเคดีมาแตะมาเล่ๆๆอ่าโอเคงาเยไบบูงะปูเนี่ยตั้วตุ้ยอ่ะมั้ยขณะนี้อ้าดาบายี้อ่ะอ้าดาป๊าป๊าตุ๊กจี้ไก่เนี่ยช็อตกันจี้เว้ยว่ะฮะเฮ้งะปูงะปูไฮอ้าเรงานะเมงะปูว่ะเรงาเรโหเรยินโนอ่ะงามิสเตอร์มิโยเรพั้นไก่กูเรตัตติเกงะปูว่ะเรนิงก็ไม่มีล่ะเรคุดิมาบายผิดเนี่ยอยู่เลยไม่ติดอูเรဒါမဲ့ငါ့မှာအကြံရှိရတဲ့ဒီ reception control နဲ့ဒီအဲ့ဒီ emergency lockdown နဲ့ကိုသွားပြီးရောတဲ့ဒီပြင်ဆင်စရာရှိရပြင်ဆင်ထားလိုက်တဲ့အဲ့ဒါပြီးရင်လည်းငါလာခဲ့မယ်တဲ့ပြောတယ်ဒီမှာတဲ့ main တော့တဲ့အပြာကားခွေတဲ့ဟာမဟုတ်ပါဘူး city jet city jet ဟမ်ငါ city jet ရဲ့ဒီကျိုးပဲ့နေရဲ့တော်တချောင်းရဲ့နောက်တဲ့ box scatter ကြီးစုပါမှာကွာအဲ့ဒါကိုငါ truck ကားနားမှာထားရမှာဟာဒီမှာဘာလဲအသက်နဲ့ကြီးပါလားဟာဘာလဲဟာဟာပါပါသေးပေါက်နေလားသေးပေါက်နေလားသေးပေါက်လားသေးပေါက်ခံရမယ်သေးပေါက်ခံရမယ်နော်သေးပေါက်နောက်စီကိုပြစ်မတာဖားလေလားညာနေမှာမဟုတ်ဘူးကဲဒီမှာမရှိတယ်မသိဘူးခဏလေးဟာချက်တော့ဟမ်ဘာမှမရှိပါဘူးတမ်းမောင်းဟာညဘာမှမရှိပါဘူး
ဘာလဲဒီမောင်ဟာမရှိဘူးဒီမောင်ဟာဟုတ်တော့ဟုတ်နေပြီဘာဆိုဘာမှမရှိဘူးခါအင်းကထောင်ထဲကလမ်းပြောက်တယ်ကွာငါဒီအကြီးကဘလောက်စော့ဆိုဒီထောင်ထဲမှာလမ်းပြောက်တယ်အာဒါကအိန်နာဒီမောင်ဒီမောင်ဟာဒါကအိန်နာဟာဟုတ်တော့ဟုတ်နေပြီဘာဆိုဘာမှမရှိဘူးခါအဲ့ဒါရှေ့ရခန်းထဲမှာဘာရှိရမသိဘူးခဏရှေ့ရခန်းထဲမှာအာဒီမှာ truckie ရှိပါ යි okayထရက်ကြီးရပြီဆိုတော့ခဏလေးထားလိုက်ကွာဒီ CD ဂျက်ကောင်ကထရက်ကားနားမှာတော့ထားရမယ်အဲမှာထရက်ကားဟုတ်ပြောပြီအဒီနားမှာ CD ဂျက်ထားခဲ့လိုက်မယ်နောက်ပြီးတော့ထရက်ကြီးတော့ယူရမယ်ငါကိုချင်ချင်ပပတုတ်ကြီးနိုးတော့ပြီကွာမောင်တုတ်ကြီးမောင်တုတ်ကြီးနိုးနေတော့ပြီဟာနီယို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 ဟိုနီယိုကဒီလမ်းမဟုတ်ဒီလမ်းမဟုတ်အော်ထောင်နေရလေကွာလမ်းပြောက်လိုက်တာငါလားခွာကဲဒီရောက်တဲ့မှာဟို broken key ဟုတ်တယ်မလားအဲ rusty key တန်ကြီးတန်နေရဲ့တော့အဆုပ်လေးအဲ့ဒါကိုလည်းငါ truck ကားနဲ့မှာတော့ထားရမယ်ကဲဒါဆိုပစ္စည်းနှစ်ခုစုံပြီးကွာ CD jack ရဲ့တော့အဆုပ်လေးရဲ့ရရင်ငါလိုတာ box cutter ပဲလို့တော့ truck key ရလဲဟိုအခန်းထဲမှာရှိရဲဆိုအဆင်ပြေခဏငါအခု box cutter ရှာလိုက်မယ်ဒီနားမှာရှိလားဒီနားမှာရှိလားဒီနားမှာရှိလားမရှိဘူးကွာဟာဒီမှာဗာလဲအပေါင်းနာပေါင်းနာပေါင်းလာရပြီဆိုတော့ငါစုံနာငါလာခဲ့အခန်းထဲကိုပြန်သွားလို့ရပြီကွာအဲ့ဒီမှာ password ကို password နှိပ်တဲ့နေရာပေါင်းနာမဟုတ်ရှူလန့်ရပြီ okay ခဏလေးကိုတုတ်ကြီးရှိတာမသိဘူးကွာမောင်တုတ်ကြီးမောင်တုတ်ကြီးပပမောင်တုတ်ကြီးမရှိဘူးမရှိဘူးမရှိဘူး okay တော်တည်းရောကွာနာဟိုအခန်းကိုသွားဗာလဲဂိမ်းမောင်း900ကျော်စုံနေတဲ့ဘောတော့အခန်းဟမ်အဲဒီမှာဒီမှာနံပါတ်ကိုပေါင်းနာဖြူးလိုက်မှနံပါတ်ပေါ်လာဟမ်ရပြီရပြီpassword ကဘယ်လောက်လဲမသိဘူးခွန်6 6ရတာမသိဘူးအစိမ်းအောင်လေးနေရမနော်မရောက်ဟာကဲအဲ့တော့6ခွန်6ရတာမသိဘူးဟာမရောက်ဟာ2 hours later ကဲအဲ့ဒါဆိုရင်6ခွန်8ရတာမသိဘူးလောက်ပါလောက်ပါအာပပပပလောက်လောက်No! Yo, ma jin zan ne. Ya la ma di. Ya la, ya la, ya la, ya la, khana ni. Me ya u. Me ya u 6 6 8. Khon da nao song me. Da ma me ya ma di yo. Ei, ei, dodi ye, dodi ye. Dodi ye, what the fuck? What the fuck? What the fuck? What the fuck? A mya we. Ei, ei, ya ho ba ga ngal le ma ya, ho ba ga le ma ya me. Di ya phwe mo so yin ga song na chain phyet de usa lo le wa.အချင်းပြတဲ့ဥစ္စာကိုနောက်ဆုံးမှပဲယူတော့မယ်ကွာငါကရှာမှာကဒီတကားဘောက်ကနေခုံစင်းမိုးအတွက်စောင့်သုံးတယ်အဝတ်စားလာစောင့်လာအဲ့ဒါရှာမယ်ပြီးတော့ box scatter ရှာမယ်အဲ့ဒါအရေးကြီးရယ်ဒေါ်သရဘောက်ကဇိုးကြီးတို့ညီကိုငါ့ကိုမတွေ့လို့အာဒီထဲမှာဘာရှိလဲဒီထဲမှာဘာမှမရှိဘူးကဒီရှေ့ကခန်းထဲမှာဘာရှိလဲမသိဘူးအဲ့ဒီမှာတွေ့ပြီတွေ့ပြီ white bag white bag ဘာဆိုလားညာဆိုလားကဲအဝတ်စုပ်ကွာထားရတော့လားအဝတ်စုပ်အဖြူရပြီโอเคအဲ့ဆိုငါပစ္စည်းတစ်ခုရရကွာငါပစ္စည်းနှစ်ခုပဲလိုတော့ဟာဒီကဒီကပိတ်ထားပါပဲဒီကပိတ်ထားပါပဲဟာဝဇူဝဇူဇူလေးဇူလေးမလုပ်ပါနဲ့ဟာပြေးပါပါပြေးပါပါမလေးကြောက်ပါလေအကိုမလေးဝဇူလေးကတွေ့ရတဲ့တန်းတိုက်တာဟာငါလောက်ခွန်းဟာဟာတော်သေးပါကွာငါအဝေးလျှော့စက်နေရာကိုရောက်ပါโอเคโอเคငါဟိုရဲရှိအခန်းတော့ပြန်သွားရမယ်ရဲငပုရဲငပုရဲငပုရှိအခန်းဘယ်နာသွားပါလဲဘယ်မမှတ်မိတော့ဒီရှိရခန်းကနေသွားမယ်တူရဲအဲ့ဒါဆိုအိုးပပပပမလေးမဖြစ်ဘူးမဖြစ်ဘူးမဖြစ်ဘူးသွားလို့မဖြစ်ဘူးသွားလို့မဖြစ်ဘူးအာဒီခန်းလားအာဒါဘတ်စကတ်ဘောကွန်သွားနေရကွာငါဒီနောက်ကနေပတ်ပြီးသွားရတော့ရောက်ပါတယ်အာဒီမှာထရက်ကားနေရာကိုပြန်ရောက်လာပြီဆိုတော့ပပလည်းပြန်သွားနေရမှာ what the fuck တွေ့ပါရဲ့မသိငါတွေ့လေကိစ္စမရှိပါဘူးကွာကြောက်စရာမလိုဟုတ်လားတော်တည်းကွာဒီနေရာကိုရောက်လာပြီလို့ပေါ့ okay အဲ့ဒါဆိုရင်အဝေးကဘယ်နှခုရှိပါ යි လဲမသိဘူးဒီတကားဘောက်ကနေငါဆင်းရမှာဆိုတော့အာတခုမှမရှိသေးဘူးကကဲဒီမှာအဝေးတစ်ထည်တော့ရပြီနောက်ထပ်အဝေးနှစ်ထည်လိုသေးတယ်အဝေးနှစ်ထည်လိုသေးတယ်အဲ့တော့နောက်ပြီးတော့ box cutter လည်းလိုသေးရဲ့ကွာအာဒီထဲမှာဘာရှိသေးလဲစုံးနာငါရှာပြီးတော့ဒီထဲမှာဘာမှမရှိဘူးဩဝက်ရဲ့သွားစမ်းမှာကွာငါလာပိတ်နေငါလာခွာတုတ်ထိုးလှုပ်စားပလိုက်မြင်မင်းဟောဟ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 ာ truckio ဘီမယွင်ကောင်းမတင်နဲ့ no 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 baby baby ဘောဒတ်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 အဲ့ဒီဘာရှိနေမသိဘာမရှိကအိုးလိုက်လာတာလိုက်လာတာတိတ်ပြီတိတ်ပဲငါပိတ်ပြီငါပိတ်ပြီနေပြီ no no အာဒီကတော့ဘဘာ
本当にありがとう。あ、ピーラミーを取りやわ。取りやわ。取りで、とみゃあ、取るのもよな。あ、これ、取るのさ、やろ、ま。まれ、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 トラキー、トラキー、まやめ。シリラムで、シリラムで、トラキー、トラキー、べらまれ。トラキー、あ、ほま。ほま、ほま、ディアマシリアムであるぞ。あ、むしゅうが。え、トラキーやび。トラキーやびと、ディアミア、レマやめ。ディアミア、レマやめ。え、トディア。トディア、トディア。ケダゾイン、ピシアタコウベジャーノイ、ボスケダシャーメン、ボスケダシャーメン。ナビヨー、ディチェンジョプチェレオザネ、ディビヨーナロー、チェンジョプチェアメン、アレロワメン。あ、ボスケダ、ボスケダ、ボスケダ、ゾイユニゴリエ、ホレマシャーメン、アムディユ。アカネマシャーメン、アムディユ。え、ホラメ、ホラメ。え、ヨー、ゾイユニゴリエノ。ナオ、クイエムクイ。あ、ヨー、ヨー、ヨー、クイエア。あ、むしゅう、ディマ、ディカネマロムシュウ。で、ゴンバワイド、クイーンバワイド。え、ま、シエ。オスケラ、オスケラ。ミャンユー、ミャンユー、バー、トウジラリ、ミャンユー、ハ、ミャンユー、ハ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 、ガラゴディアネビアネバヤメ。モエモエガレ、ホワクイルティネネメ。ケボスケラヤウジョンアピシリウロソウワイダメ。ナホワ、ウィソウナテライシャヤオメ。ウィソウナテライシャヤオメ、ソロ、ヨドホ、チェインシャデオザネ、ナコピアメ。アポレマジョ、コントロペシヤビア。エド、エド、エド、ナウダテテオベマシャメメディウ。シアイナレマビアンドシャジダメワ、アリマ。ハッパパトウジタナミゲアラムディガディガティバウジタナミゲアワハディガオナガレンゲオモジュビラムゲオモジュビラムゲオジョーカロメジョーラムゲゲチピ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 ビヨコペイコピャンジマピバレジョロマウリバカワゲチピビビズロヨガドルボウアイチゴアカナマタパロディラレババエパロディアレドゴーベ。オケマ、チェイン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 、ガロディアでしょうらいだ What the fuck? What the fuck? ミュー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 パパ、ニハオニハオニハオのバビューアレムディエイエイケンガオラ What the fuck? ビヨーオーケーオーケーオーケーディエマバヤムレムディディエマエンディマウィソウノトテヤビだそうててへんどいわ。ててへやん、あたどりしんべい。おけ、なたておべまのとしゃぶなんでゆ。くど、でててご、ねん、てば、てば、ランアムでゆ。てば、ランアムでゆ。え、ほてほてほて、ディランディラン。え、だそうててへんどい。なら、ラウディピンセンや、わ、ほ、ほ、わぶ、わぶ、や、ばろにおむでゆ。しんがぶ、ぱいぷんがぶ、や、ぱいろにおむでゆ、わ、どかべ。なお、れほ、ちゃばんがい、びゅう、びんやわ。だそうなら、ウィズオクーベシャーマワ。なら、ディタウエン、ミボジャーネマシメテネン、アイゴ、アイバレ、アンズウエンドクーベプリアディア、ディアウエンマテラアムディ、マテラウア、ディマパシディア、アホマリ、ナポニア、クーチェンディア、エン、ナゾノヤウィ、ナゾノウィズウ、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 ウィあ、ねえ、見えないわ、だって、私。え？い、い、いや。はぁ。はぁ。え、でも、ウィノ。いや、プレモガネ、ちょっと。え、やび。え、でも、ディマ、ビタサジュリギ。ビタサジュリギアビ、そうだ。え、なので、アピアンギウェルウェン、アマ、ワイアンギアイワ。ダビューがコントローパスネ、アイダカンオプンウヤビ。オケイ。オケイ、だぞ、ドロー、センビエビ。オーケー、ディドーがディバイタグラム、ノーランがコントローパスとは言わまぞ。シャッ、
ဟမ်ဒီမှာ control pass ရပြီဆိုတော့ငါဟိုအခန်းထဲကိုဝင်လို့ရပြီအဲ့ခန်းထဲကအပြရောင်ကီးနဲ့အဝါရောင်ကီးပေါင်းပြီးတော့အစိမ်းရောင်ခလုတ်လေးကိုနှိပ်လိုက်ငါဒီရဲ့ main door ကနေငါထွက်ပြေးလို့ရပြီငါထွက်ပြေးလို့ရပြီဆိုတော့ ਨੇ ဒေါက်တာ white တို့ susan တို့လူဖြစ်ပြောင်းဖို့အတွက်ငါကူညီလို့ရပြီ okay ဒါကတော့ပွင့်သွားပြီကွာဒီမှာငါ့မှာအဝါရောင်ကီးရှိရယ်အဲငါအပြရောင်ကီးပဲလို့ရယ်ငါ့မှာကီးတစ်ခုစုံပြီဆိုတော့ ਨੇ ဟိုရဲဘိုက်ဘုံငပု andrew ဆိုရယ်ပဲကိုသွားခေါ်လိုက်ရမယ် okay ကီးတစ်ခုတော့ရပြီအဲ့တော့ဆိုရင်ဒီတနက်ကိုတော့စောင့်နှားမရမယ်ကွာโอเคโอเคโอเคน้องจะจีมั้ยย่าနိုင်နေလားမသိဘူးယောက်ျားလေးအိမ်နာထဲမှာจีပါမြတ်ဖွက်လာလားမသိဘူးအာဒါပါကြီးတယ်အာမရှိဘူးကအာမင်းကလေးအိမ်နာထဲမှာဟောအာမနှောက်ရှက်တော့ပါဘူးတောင်းမှပါလေမနှောက်ရှက်တော့ပါဘူးဟီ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 တောင်းမှပါလေခင်ဗျာကဲအဲ့တော့ကျွန်တော် truck က truck ကအမ်truck ကားရှိတဲ့နေရာကိုသွားမှရမယ်။ဘာလို့လဲဆိုတော့ဒီနားမှာတနက်ဆောင်နားမှာမဟုတ်ရင်ဟိုဟိုဟိုဝက်တည်ရမလား။ Mr. Me 1တော့ဝက်လေ။အဲ့ဝက်ကစောက်ရင်ကျန်းနေ။ဇိုကြီးတို့ညီကိုနှစ်ယောက်လည်းကျန်းနေ။ဇိုကြီးတို့ညီကိုနှစ်ယောက်ကျန်းနေဆိုတော့ပပလေးပဲရှိသေးတယ်။ဒီကောင်ကလုံးဝလုံးဝလောက်ဝက် flat စောက်ရင်မြန်တယ်အဲ့ကောင်က။ကဲခုတော့ငါကားမောင်းမှရမယ်။ကဲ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 တော့ဖွင့်တော့ဖွင့်။အဲဟာငါတခါမှတော့ကာမမောင်မို့ဒါမဲ့ငါစမ်းမောင်မရမယ်ထင်တယ်။ဒါဘယ်လိုလုပ်ရတာလဲမသိဘူး။ဘာကြီးလဲ။အာ။အာ။ဒေါ်ကြီး။ငါတရားထွက်ပြီဆိုတော့ငါကာမောင်တင်တဲ့တက်မရမယ်။ဟာပြောရင်းဆိုရင်ဟိုဟိုဟိုဝက်ဟိုဝက်ကြီးဝက်ကြီး။အေးအေးဝမ်မာဘာယော့ပါကဲကောင်မင်းတို့ငါပစ္စည်းသုံးဖို့အမြန်ဆက်မှရမယ်ကဲ CD ရောကဲဂျပန်ကား CD ယော့အဲနောက်ပြီးတော့ဘောက်စကတာဘောက်စကတာအဲမထားသေးဘူးမထားသေးဘူးဝမ်မာတာဝမ်မာတာမနူးလာနေနော်မနူးလာနေတော့ငါမြင်ကြောက်လို့ပါငါမြင်ကြောက်လို့ပါကဲရပြီရပြီရပြီဘောက်စကတာဘောက်စကတာကီးမြင်လို့မြင်လို့မြင်လို့ဘောက်စကတာဘောက်စကတာโอเคโอเคကဲရရကော်ပီကီးရပြီဟမ်ကော်ပီကီးကော်ပီကြီးရပြီ။ဟာဒီကနေလင်းမရမယ်။ဒီကလင်းမရမယ်။ဟာဒီကောင်မင်းနေတော့ငါဒီကနေလင်းမရမယ်။ငါဒီလမ်းကသွားရမလား။ Okay ငါဒီလမ်းကမသွားမယ်ကွာ။ကဲဒီတဲ့ကိုဝင်လာမယ်ကောင်းတယ်။ဟာပါလေ။ဝမ်မာဝမ်မာသားမအေးဘေး။ဟာရီဘာကရီဘာကတယောက်ဝမ်မာသားရဲ့ခေါင်းတိုက်ချင်းကြောင်โอ้ตีตัวบาเร่ว่าก๋องไตโตตีเด้กว่าไอ้หยังจ้าบู้จ่ะล่ะลูกเล่าจ่ะบ่งว่างาดีอันนี่อแหมเล่นมายามไอ้วัดกูไปจ่าวอ่ะกว่าไอ้วัดก็สาวแย้ซู้เลยทุกข์อ่ะเว้ยเกะดกาတော့ป่วยมีดกาတော့ป่วยมีงามาปิสิแลส่งมีดีวัดไปจ่าวเนี่ยแหละกว่าဟာနေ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 ငါဒီကနေတော့အကောင်းမမလားဒီကနေတော့အကောင်းမမလားဒီကနေတော့အကောင်းမမလားအမ်တတိထာဒါကလေးအကုန်လုံးပြန်ပိတ်သွားပြီဟေးဟေးအေးပပမင်းစတဲ့လေပပရေဝက်ရေဟာတီတော့မှာပဲငါတီတော့မှာပဲငါတီတော့မှာပဲဟာတီတော့မှာပဲဒုက္ခပါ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 ပဲအဖာကီးယူရမယ်ငါအဲ့ကီးကော်ပီနဲ့ဒီမြောက်ခန်းနဲ့ပြန်သွားရမှာအဲ့ကနေအဖာကီးသွားယူရမှာအာအာယောယောဟဲ့ဝတ်ဖင်ညာကြီးပဲဟောဟောအကိုအကိုအကိုကဟိုဟာလေဖင်ကြီးရယ်နော်အကိုအရပါလေအကိုရပါလေဟိုတိတ်ကြီးနေမနေပါနဲ့အဲသူဖင်ကြီးရယ်လို့ပြောလို့ကျွန်တော်မခွေးတော့ဟမ်သူကြိုက်တယ်သူအဲ့လိုပြောရန်ကြိုက်တယ်ဟမ်အကိုကိုဖင်ညာကြီးရယ်နော်ကျွန်တော်မကြည့်နေကြလားအဲရပြီရပြီကီကော်ပီကီကော်ပီအဲဒီမှာလိုနေရအဖာကီးနော်အဖာကီးလိုနေရဆိုတော့ okay ငါမြောင်းနေတော့မရမယ် what the fuck what the fuck no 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 တောင်းမမနေလို့တောင်းမမနေလို့မရှိတော့မလားမရှိတော့မလားအဲတော်သေးရတော်သေးရတော်သေးရကွာတော်သေးရကွာငါဘောကလည်းစိုးလိုက်တာကွာဝက်ကြောက်ရဝက်ကြောက်ရတုတ်ကြီးကြောက်ရနေကွာ
เนี่ยหัววะมาตาชื่อดีแล้วไม่ดีวะมาตาวะมาตาเอ้ยตั๋วพี่ตั๋วพี่ตั๋วอยู่วะมาตาตั๋วอยู่วะมาตาตั๋วพี่โอเคงาเหมียวเนี่ยโอ้ตั๋วมายะมั้ยงาเหมียวเนี่ยโอ้ตั๋วมายะมั้ยดีเหมียวหมอดีเหมียวหมอโหดเด้มะล่ะเออโหดดีเหมียวหมองาชื่ออ่ะเหมียวเนี่ยโอ้ตั๋วมายะมั้ยป๊าป๊าชื่ออ่ะไม่ดีป๊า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 ไม่ชื่อป๊าป๊าไม่ชื่อโอเคตอดีกว่าตอดีกว่าฮะยะพี่ยะพี่เอฟกี้ Where's เอฟกี้ I got you manI got you. Neo. Neo, Neo, Neo. Ngabi Andrew kho a me. Eh, ma ni ma. Eh. Todie kwa. Nga lu myo ku de lan ma wo. What gao la tai ma jao da. Ke di ma nga ma pisi so mi so ro. Andrew to kho ma ya ma. Khana ni. Hey. Mla ne. Mla ne. Ko phin yan ji yin no. Ko phin a. Chino mye mu de mya phin yin ma.ကြည့်ဆုံးမေးအလားဆုံးမေးလားဟမ်သူကြိုက်ပါသူကြိုက်ပါသူမလာတော့ဟမ်သူမလာတော့သူမလာတော့ခဏတုတ်ကြီးတီကိုလာမလားမသိဘူးဟမ်တုတ်ကြီးပြန်သွားတယ်တုတ်ကြီးပြန်သွားတယ်ကြီးပြန်သွားတယ်ဟေးအန်ဒရူးဘိုက်ဘူးငဘူးဘိုက်ဘူးငဘူးအားလုံးအဆင်ပြေပြီလာခဲ့လာကျွန်တော်လာခဲ့လာမြင်လာမြင်လာဟောရပါတယ်ကိုကကျွန်တော်တွေ့ဘူးသမီးရဲထဲမှာဟိုပါလေရဲအရှိဆုံးနဲ့တတိအရှိဆုံးမဲ့လေအားကြောင့်မလို့နောက်ဆုံးမနေလာတာဟုတ်တယ်မလားကျွန်တော်နားလေပါတယ်ဒါမဲ့သတိတော်ထားတော့ရှေ့ကဝက်ကအခုတက်ကျန်းရဗျလာဒီခန်းနဲ့ဟုတ်လားဒီခန်းနဲ့ဟုတ်လားလာအမြန်လာအခုလာလာအခုလာကိုလာဟုတ်ပြီလားအခုလာတကားပိတ်ထားလိုက်အားမပါဘူးကိုလာလာစရာကိုလာဟိုကျွန်မဒီအနီအောင်အဝါရောင်လေးကိုဖွင့်လိုက်မယ်ကိုကအပြိုင်အောင်လေးကိုဖွင့်လိုက်နော်လာပြိုင်နူနေမယ် 3 2 1 1 okay ဟိုစင်ပြလားစင်ပြလားကိုအော်ရပြီကျွန်မတော့နေရတော့မနော်နေရတော့မနော်ကဲဒါဆိုယာဟာဒါပဲတကားပွင့်ပြီတကားပွင့်ပြီဒါပဲငါတို့အလုပ်ဖြစ်တယ်ကွာ yes ဒါပဲအဒီကနေပြေးမယ်ဆူဇန်ဒေါက်တာဝိုက်အမီလီယာတောက်ခန္ဓာငါပြင်ရောက်ပြီဆိုတော့ねတခြားရေးတွေကိုအခုညတောင်းရင်ပဲကြားလာလာလာဖိတ်ငပူလာဟာဟာဟိုမှာဟိုမှာဒုတိယထဲမှာဒုတိယထဲမှာပေါ့ပေါ့အမောင်မစ္စတာကိုတုတ်ကြီးဟာဟဲအော်လေးမင်းတို့ဘေးမှာထွက်ပြေးလို့မရဘူးဝါဆိုပြီးတော့မစ္စတာမီတူမိန်ဒေါ်အက်စ်ကိပ်ကဒီမှာပဲဇက်သိမ်းသွားပါတယ်အားလုံးပဲကြိုက်နေကြကြမယ်လို့မျှော်လင့်ပါတယ်နောက်ဗီဒီယိုမှာပဲပြန်လည်ကြရပါတော့တာတာ